အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ကြီးတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။မင်္ဂလာပါ။အခုဆရာ line တွင်တဲ့အစီအစဉ်လေးကအခုဆရာရဲ့ဒီပေဒီမိတ်အပရိသတ်ထမင်းရှင်များခင်ဗျာ။2022ခုနှစ်စက်တင်ဘာလ6လပိုင်းမြန်မာ1300မြန်မာတက္ကသိုလ်1384ခုနှစ်တော်တန်လတလားတာရဲ့ကံကြမှာကံစားတာခုနှစ်ရဲ့ပါသိမညရဲ့ဟော့စတန်လေးကိုလိုင်းလွဲဟောပြောပေးမယ့်အစီအစဉ်လေးဖြစ်ပါတယ်တန်နင်းငယ်လေးသာသိမညရဲ့ကံကြမှာကံစားတာနဲ့ပဏမစတင်ပြီးတော့ဆရာအနေနဲ့ဖွင့်လဲဟောပြောပေးပါမယ်မင်္ဂလာပါဆရာရဲ့ဗီဒီယိုအပရိသတ်တရောထမင်းရှင်ရောခုနှစ်ရဲ့သာသိမညရောမိတ်ဆွေများခင်ဗျာတန်လင်းငယ်တွေသားသမီးကံချမှာကံစားတော့ကိုတော်တဲ့လားမှာစတန်ပါလ6လပိုင်းအခါမှာယာတိဂျိုစိနက္ခတ်များအရာဆက်ဆက်တဲ့အခါမှာဆိုလို့ရှိရင်စတန်ပါလ9ရက်ကနေ20ရက်အတောအတွင်းမှာဒေါက်တာလေးကိုကံချမှာကံစားတာထူးထူးခြားခြားလေးတွေဖြစ်မယ်ကုသိုလ်ကံလေးတွေကောင်းစားမယ်အလွဲလွဲအျော်ျော်ဖြစ်နေတဲ့ကိစ္စရက်တွေအန်ဆင်ပြေသွားမယ်ဘယ်ကိစ္စရိယဘလို့ဖြစ်နေတာဘယ်လိုဖြစ်တဲ့အစစ်မပြေဘူးဖြစ်နေတာဘာမှမပူနဲ့ခင်ဗျစက်တင်ဘာလ6လပိုင်း9ရက်နဲ့20ရက်ခြားကာလမှာထူးထူးခြားခြားအောင်မြင်မဲ့ကုသိုလ်ကံတွေထူးခြားမယ်လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာရောရှင်းစရာဝမ်းစားစရာတည်နေစကားကောင်းတွေလည်းကြားရမယ်ငွေရေးချေးအခက်ခဲတွေနဲ့ပတ်သက်တဲ့ကိစ္စရက်တွေနဲ့ကြော်လွားနိုင်နေမှာခင်ဗျစက်တင်ဘာ6လပိုင်း9ရက်နဲ့20ရက်ခြားကာလဟာအင်မတဝမ်းစားစရာသတင်းစကားအကောင့်တွေဖြစ်ရမယ်။အရှိရေးအိမ်တော်ရင်းတို့နဲ့ပတ်သက်ပြီးအခက်မသိတဲ့ကိစ္စတွေဖြစ်တတ်တယ်။စကားများတာ၊ရန်ဖြစ်ညှဉ်းခုံရတာ၊စိတ်အခက်မသိတဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ကြုံတွေ့ရဆိုင်ဖြစ်ရှင်းရတတ်လို့စိတ်ရှည်ပေးပေးပါ၊သိခံပေးပေးပါလို့ဆရာဒီနေရာကနေမြတ်တာရက်ခံများစေနော်။ဂျမ်းပိုင်းစာတမှာဆိုလို့ရှိရင်အယုအစစ်အစအိမ်ပေါအန်ဒိုနာပတ်သက်ပြီးတော့စေဝါကုသခံရတာစေယုံစေကံပြတ်တာရတာများကြုံတွေ့ရတတ်ပါပဲ။နောက်ဆောင်ရ6ရက်နဲ့ပတ်သက်တဲ့အကန့်ကန္နာဆက်ဆက်တဲ့ခါမှာတနန်းလာသားသမီးတောက်ကြသားသမီးတို့နဲ့တဟဆတ်တာတင်မြခြင်းမရှိ။ဇကာများတာရဖြစ်တာညခုနာကြုံတွေ့ရဆက်တယ်။အထုတလည်းခရူးဆိုင်ပေးဖို့တရေပြိုးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံလို့တဲ့ပေါ့နော်။မကြခင်ဖုံးတက်ကတည်းကစိပါစာတာတွေတိုးတက်အောင်မြင်မယ်မကောင်းသောအမောင်ပယောဂတွေခင်းစင်ဝေးစိမ့်မယ်လက်တလုံးမှာအကြံစီတွေလုံငိုင်းပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာလှုပ်ဆောင်မှုပိုင်းတွေမှာကံမပွင့်လမ်းမပွင့်ဖြစ်နေတဲ့ကိစ္စတွေဟာလက်ပွင့်သွားရမယ်လုံငိုင်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာတို့နဲ့ပတ်သက်ပြီးအဆင်ပြေရမယ်ဝမ်းစားစရာသတင်းစကားကောင်းတွေကံပွင့်လက်ပွင့်လာတဲ့တွေဖြစ်စေဖို့အတွက်တော်တဲ့လာဆန်းထက်မှသာ၎င်းတော်တဲ့နားတိကျော်ရထမသာကမွေးနေ့တနင်္ဂနွေနေ့မှာမွေးနေ့တနင်္ဂနွေနေ့မိမိဖရာဇေတီပါဝန်ချင်းနေဆက်ရမှာမွေးနေ့ပြတ်တဲ့တနင်္ဂနွေချုံထားမှာရွှေထီးလေး6လက်ကိုလှူပေးပါရွှေထီးလေး6လက်ဒီလိုလှူထားခြင်းအပြင်မမျောလည်းမဲပူတော့ခါကောင်းမယ်လုပ်ငန်းကိုင်ငန်းတွေအဆင်တရင်ပြေကုသိုလ်ကံလေကောင်းလာလိုက်ငွေကြေးကိစ္စရက်တဲ့အဆင်ပြေတယ်တနင်္ဂနွေသာသမီးခင်ဗျာစိတ်တော်သားတော့နည်းနည်းထိမ့်ပြရမယ်စိတ်ရှိသီးခံပေးရမယ်နည်းနည်းလေးအစာအိမ်တို့နဲ့ပတ်သက်တာလို့ခရူးဆိုင်ပေးဖို့ဆရာအထုမေတ္တာရက်ခံထားပါလေစက်တင်ဘာ9ရက်နဲ့20ရက်တော့တဲ့မှာလာလာဖားတွေအောင်မြင်မယ်ကုသိုလ်ကံလေကောင်းစားမယ်အောင်မြင်ခြင်းအကျိုးကျေးဇူးတွေဖြစ်ထွန်းလာပါလိမ့်မယ်နည်းနည်းလေးအိမ်အောင်ရေးပိုင်းနဲ့ပတ်သက်ပြီးအထုခရူးဆိုင်ပေးရမယ်အိမ်အောင်တဲ့များဇနီးမောင်နှံများတပည့်ကြီးစားများ
စကားများရာရံဖြစ်တာကိုအထုစက်တန်ဘာလတော်တဲ့လမ်းမှာတတိပြုချရမယ်ခရူးဆိုင်ပေးဖို့စာအနေနဲ့ဒီနေရာကနေမေတ္တာရက်ခံပါစေနော်ဒါလေးကိုအထုခရူးဆိုင်ပေးပါနော်သမ္မာလို့တီးလို့ရများဆွေးနေလို့ရများရှိခိုက်ရင်ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့39965လို့39359 39965လို့6215လို့ထပ်တီးလို့ရများကိုဆွေးနေမြင်ရနိုင်ပါတယ်တော်တဲ့လာဆမ်းပါတော်လကောင်းတော်တဲ့လာပြုကျော်ရထမတော်လကောင်းရေယုံကြည်ကြည်မပြတ်မကွက်ရွှေထီးလေး6လက်တိတိကိုကတ်လို့ပူဆော်ဖေးဖေးပါဖရာစေတီလေးနောက်ဆောင်တန်းနဲ့မှရောင်းချလေးရှိပါတယ်နော်ရွှေထီးလေးတွေပေါ့နော်ဆူတောင်းပြီးတော့လှူဒန်းပေးမယ်ဆိုရင်ပြင်မတန်ကကြမှာကန်တတ်တယ်နောက်ငိုင်းပိုင်းဆာရစီပွားရေးပိုင်းဆာရလေးအစတဲ့ပြေလာပါလိမ့်မယ်ခင်ဗျာတဏှင်ငယ်သားသမီးများဘဝင်စတာများတလုံးတဝပြေဆုံးနိုင်ကြပါစေလို့ချက်လာပြပုံနဲ့တော်ပြီးတဲ့ဆရာရန်နိုင်ထွန်းရောက်ကိုမျိုးတော်မှဆုံးမခါဆုတောင်းမြတ်တာပို့တာအပ်ပါလေမင်္ဂလာပါ2022ခုနှစ်တော်တနင်္လာစက်တင်ဘာလ6လပိုင်းမှာတနင်္လာသားသမီးကန်ချာမှာထူးထူးခြားခြားကရဲရဲဝံ့ဝံ့နဲ့အောင်မြင်ကျော်စောမယ်လုံငိုင်းပိုင်းဆိုင်ရာမှာရောင်းလာဝလာအခွင့်အမ်းနဲ့ကောင်းတယ်။ရောင်းကုန်ပစ္စည်းတွေတွင်ကျမယ်။အံ့ဩစရာကောင်းလာအောင်စမ်းကျက်စရာငွေကံငွေစငွေတက်ငွေလက်တွေပွန်လန့်မယ်။အကျဲအတဲတွေလွတ်မြောက်နိုင်မယ်။ကုသကလုံငိုင်းကိုပုံမပြီးတော့ဇွဲလုံးလာကံညာဝရိယတို့ကြောင့်ကောင်းချိုးခံစားရမယ်။နိုင်ငံရခြားခရီးစဉ်ပုံမှာပစ္စည်းစိုက်ရန်တရားလုပ်ငန်းတွေအစဉ်တရင်ပြည့်စေလိမ့်မယ်။နန်းနယ်လေးတတိပြုပြရမှာကဗုဒ္ဓကုသသမီးဇာတာပရိသသမီးတို့နဲ့စကားများရာရာဖြစ်တာညှင်းခုန်တာစိုင်းအင်ဝေးကျိကိစ္စရတုနဲ့ပတ်သက်တာတွေတတနာပရိပခတို့အထုကကျူးဆိုင်ပေးဖို့ဆရာအနေနဲ့ဒီနေရာကနေမြတ်တာရက်ခံပါမယ်အထင်အငောဖြစ်နေတာတွေအစဉ်တရင်မပြေဘူးဖြစ်နေတာတွေအစဉ်ပြေသွားမယ်ရောင်းမြင်ကဏစာရွက်စာရန်ကိစ္စတွေစောင့်လို့ရေးပိုင်ဆိုင်ရာကိစ္စရက်တွေအောင်မြင်ပူဇော်ကထူးထူးခြားခြားပြောင်းမြောင်းမယ်လာတလာပဲဖြစ်ပါလေ။ကြာမကြီးစာတာမှာကတော့ဟိုကောင်းနဲ့ပတ်သက်တဲ့ကြာမကြီးအယိုးအစစ်အခိုက်ခဲဝေဒနာနဲ့ပတ်သက်ပြီးတော့ကြာမကြီးစာတာကိုခရယူးဆိုင်ပေးကြရပါလိမ့်မယ်။အယိုးအစစ်နဲ့ပတ်သက်တာပူတာမခံယူရတာဈေးရုံဈေးကန်တို့ကိုပြသရတာများအကြုံတရားတတ်ပါလေ။ဇက်တန်ဘာလ၄ရက်နဲ့စက်တန်ဘာလ၅ရက်အတွင်းမှာထူးထူးခြားခြားအောင်မြင်မယ်ဗျာ။ရှင်နေမြုံနာမလုံငန်းတွေစီးပွားရေးနဲ့ပတ်သက်တဲ့အကန့်ကာနာရက်တွေမှာအောင်မြင်မယ်ထူးခြားမယ်ဘုသောကံဒီလုံငန်းပိုင်းဆာရတယ်ဝမ်းသာရမယ်လာလေးတလာလဲဖြစ်ပါလေမိဘဆရာတို့ကိုကိုကြီးထောက်ပါဖေးပါရမယ်နတ်နေလေးသတိထားရပါကလူလေလူညာမိတ်ဆွေညစ်တင်နဲ့ကြုံတွေ့ရတတ်တယ်သစ္စာဖောက်တာမိတ်ဆွေအနောင်ချက်တို့နဲ့ပတ်သက်ပြီးစိတ်တော်ကဖြစ်စင်းမှုလေးကြောင်တွေးရတတ်တဲ့အချိန်ခါလေးတစ်ခုဖြစ်နေတာကိုတနင်္လာသားသမီးများအထုတလေခရူးဆိုင်နိုင်ဖို့တရေပြုတ်ပိတ်ဖို့ဆရာအနေနဲ့အိမယာကနေအထုမြတ်တာရက်ခံပြားစေ။အိမ်တော်ကြီးကံကြမ္မာအရှိနှလုံးသားကံစာတာနဲ့ပတ်သက်ပြီးတော့တည်လွှမ်းနေတဲ့အရှိရေးတွေအဆင်ပြေမယ်။ကြမ်းကြာနေတာသမီးအဖြစ်သမီးကြီးစားတွေနော်အဖြစ်မရတဲ့သူတွေရှင်းရှင်းမြတ်တာအဖြစ်တွေရရှိမယ်။မြတ်တာရဲ့မြတ်တာမှုတွေကြောင့်တည်မယ်။မေတ္တာရေကံစားတာတွေကောင်းစားမယ်တဝုနဲ့တပုမေတ္တာတတ်တွေအစဉ်တရင်ပြေသွားကြမယ်တနည်းအားဖြင့်အဖြတ်တွေအနှောင့်အယှက်တွေကင်းစင်ဝင်မယ်တနည်းလာသားသမီးတွေအတွက်အရှိမေတ္တာဆန့်အရှိမေတ္တာကံစားတာအားကောင်းတဲ့စက်တင်ဘာလတော်တနည်းလာလေးတလာပဲဖြစ်ပါလေကောင်းကြိုးတွေထုံမလက်တက်စမ်းတတ်တဲ့ကောင်းပါမယ်ပျော်ရွှင်ရမယ်ဒါကောင်းလေးတလာဖြစ်ပေါ်လာပါလိမ့်မယ်ကြမ္မာယုတော်သူနဲ့ကယူဆိုင်ပေးပါဆိတ်ရှိပေးပေးပါတိခံပေးပေးပါကြိုးစားအားထုတ်မှုရလဟဒေါက်တာကိုထူးထူးခြားခြားဖြစ်ထွန်းပါလိမ့်မယ်ဒါမှမိတ်ဆွေမြတ်တွေကိုသတိထားရမယ်လက်အောင်ငါသားလက်ထောက်တဏှာဖြင့်သစ္စာဖောက်တာကြုံတွေ့ရတတ်တယ်နာမည်အလွဲတော်စလောက်တာမအဆက်တဲ့လူမျိုးပြဿနာရှားမှာမိမိနာမည်ကိုအသုံးချခြင်းတော်လကောက်မိမိပေါ်မှာပြဿနာကိစ္စရက်တွေကိုပုံချတာလေတော်လကောက်ကြုံတွေ့ရတဲ့အထုကယူဆိုင်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပါစေ။တော်တဲ့လာဆိုင်ရထက်တော်လောကောင်းတော်တဲ့
Nadi Georgia Tamata Lakab, Moinanto, Danella Niniana, Nimi Pawoje, Paya Sadi, Nisaya Paya Patoma, Waitile, Sangalago, Luna Busa Bibiba, Danella Ni, Mana came by the Lakau, Danella Ni, Yani by the Lakau, Mapia Makwe, Sang your Bibiba Alu, Sianine, Atom Yeta Yakam Yasi, Tito the Nelama, Apium Yana. ตราเซนัยเมปิ้วเช่วันดาเซอะกามะกะตะเนลาตาติมิเดဖြစ်တယ်เนาะဘုသောကထုမယ်လို့အတ္တများမတိမရှင်းမလဲနာများရှိခဲ့လို့ဆရာထထိုက်ရိုက်ဆွေးနွေးမိများလို့တဲ့ဆိုခဲရင်ဆရာရဲ့ဖုန်းနံပါတ်များဖြစ်တဲ့3999လေး၅လုံး3999လေးခုနဲ့3999ခု၅လုံးရှောင်းနှစ်တင်၅လို့ထိုက်ရိုက်လို့အတ္တများဆက်သွယ်ဆွေးနွေးမိများလာကြပါတယ်တနေလာသားသည်များ တော်ရင်စာတာများစတန်ပါလမင်္ဂလာရမြတ်ခါလာမှာတော်ရင်စာတာပြေဝါချမ်းသာကြပါစေလို့ကျွန်တော်များဆုမောကောင်းဆုတောင်းမေတ္တာပို့တာအပ်ပါတော်တဲ့နေ့၌အင်္ဂါသာသမီးများရဲ့ကံကြမ္မာကံစာတာနဲ့ပတ်သက်လို့ရာသီဂျိုခွင်တို့အရာတွေ့တာမြင်တာလေးဒီအာမနာပစိတ်မစောတာဟောပြပေးသွားမယ်အင်္ဂါသာသမီးများတို့ကမမျှော်လင့်မနဲ့အိုအိမ်များတိုင်းရဲ့ထောင်ချွေရတာ တကူးကြီးဖျားတို့ဖူးမြော်ရတာကုသိုလ်ကထူးခြားတာများကြုံတွေ့ရတတ်တဲ့အခက်ခါတွေဖြစ်နေတယ်။မမျော်လင့်ဘဲနဲ့ခွဲစိတ်ခံဝင်ရတာသွေးထွက်တာယုံထိခအနာတရားတို့လည်းကြုံတွေ့ရတတ်လို့အထုတ်ခရူးဆိုင်ပေးဖို့တရေပြုတ်ပေးဖို့ဆရာနေနဲ့မြတ်တာရက်ခံပါစေ။မွေးနေ့မွေးလာမွေးကစားတာချင်းများအထုတ်တတိထားရပါမယ်။ဒီကတဲ့လာမှာတော့အင်္ဂါနဲ့ရာဟုကြောင့်ပူခဲ့အခုစက်တင်ဘာလ6လပိုင်းမှာတော့လွန်မြော
ကိုယ်တော်ကထူရမယ်အရှင်လွတ်လွတ်လပ်လပ်ပြောရှင်မှုတွေခစားရမယ်ကိုယ်တော်ကတတ်တဲ့အောင်မြင်မယ်နော်မမျော်လင့်ဘဲနဲ့ဖရာဖို့ထွက်ရမယ်ခရီးရှည်ထွက်ရမယ်တကူးကြီးဖရာဖို့မျော်ရမယ်အလူဝတားနေကိုယ်တော်ကောင်းမှုအရေးတွေကိုဆောင်ရွက်စင်မှာခံပေးရမယ်တနည်းအားဖြင့်ကလေးသူငယ်တွေလူကြီးဆရာမိဘပုဂ္ဂိုလ်တွေလေးစားခြင်းနေရာပေးယူခြင်း ဖေးမဆောင်ချောက်ခြင်းတို့ကိုလည်းလက်ကမ်းကြိုးဆိုခြင်းတို့ကိုလည်းကြုံတွေ့ကြရတယ်။ဘုဒ္ဓကတော့ထူးခြားမယ်။လာကောင်းတလဖြစ်နေပါတယ်။နန်းနယ်လေးအိမ်တော်ရင်းနဲ့ပတ်သက်ပြီးစာတာဆက်ဆက်တာမှာမရှိမှန်ကဖြစ်ရတတ်တယ်။လိန်ပွဲမရခွဲစိတ်အခမ်းမတန်ပဲရှေလက်ပါတာထုံနဲ့ရိုက်နာနတ်တာတို့ကြုံတွေ့ရတတ်လို့အိမ်တော်ရှင်များအဖို့အထုသတိထားရမယ်။လာလေးတလဖြစ်တယ်။အင်္ဂါသားသမီးဖြစ်စ
မကြုံရလေအောင်တနည်းအားဖြင့်တောင်ကစားပိုင်းဆိုင်ရာငွေကြေးကိစ္စရဲ့ဆိုင်ပိုင်းရာစာချုပ်ချုပ်ဆိုတာလက်မှတ်ရေးထိုးတာကိစ္စရက်တွေနဲ့ပတ်သက်ပြီးတော့အထုတရေထားဖို့တရေပြုတ်ပေးဖို့ဆရာအနေနဲ့ဒီညကနေမြတ်တရက်ခံပြားစေနော်မလုံလားအကြလေးတွေဖြစ်ပေါ်ဖို့အချိန်တွေကကံကြမ္မာကံစာတာကပေါ်ပြားနေတဲ့အတွက်အထုစက်တင်ဘာလလာဆန်းရက်ထက်လာဆုံးရက်ကိုသတိထားပေးပါလို့ဆရာမြတ်တရက်ခံတယ်စက်တင်ဘာလတရက်ကနေ18ရက်အတော်တွေဟာစာတာညက်နေတောင်းလာမှာနှစ်ပုံခန့်ရက်နှစ်ဆက်ခန့်သုံးပတ်ခန့်တော့အင်္ဂါသာသမီအတွက်နည်းနည်းလေးညံ့နဲ့လာနေတလားတော့ဖြစ်နေတယ်။ဘာတွေညံ့တတ်လဲ။ရောင်ရည်ဝယ်ကိစ္စမှာကြမ်းကြနေတတ်တဲ့ရောင်ကုန်ပစ္စည်းတွင်ကြမှုမရှိရတဲ့ဖြစ်တတ်တဲ့ဆောက်လို့ရေးဆံရတဲ့ဆက်ရန်ရကိစ္စတွေရင်းနှီးမြုံနှက်ပြီးတော့နည်းနည်းလေးကြမ်းကြတတ်တယ်။တစ်ပတ်နှစ်ပတ်သုံးပတ်လောက်တော့သိခံရမယ်အင်္ဂါသာသမီတွေ။20ရက်ကျော်ရင်စက်တင်ဘာ20ရက်နဲ့စက်တင်ဘာလောက်ပေါ့အိမ်မှာဆိုရင်သူကနဲ့သူတော့ကံကြမ္မာဖေးမာပြီးတော့ကံစားတာကောင်းပြီရောင်ရည်ဝယ်ရည်တွင်ကျဲသွားလိုက်နည်းနည်းလေးလက်ရှိဖြစ်ပေါ်နေတဲ့ဇေနုံဇေဟာတွေနဲ့ပတ်သက်ပြီးတော့ပုံပင်တော့ကမချရောက်ပါနဲ့သူဟာလည်းသူကံကြမ္မာဖေးမာပြီးတော့ရောင်လန်းဝယ်လန်းလုပ်ငန်းရက်တည်းဟာအင်္ဂါသားသမီးတွေအဖို့စက်တင်ဘာ20ရက်ကျော်မှသာလေအဆင်ပြေပါလိမ့်မယ်အဲ့တော့စက်တင်ဘာ20ရက်မှတိုင်ခဲကာလအတော်တွင်ထိခရူးဆိုင်ပေးမှာသတိပြုပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံအပ်ပါရစေ။ရန်ချောင်ဘုရားအနေနဲ့ကတော့ဆရာအနေနဲ့စာတာဆက်ဆက်တာတတ်နည်းငယ်တွေတောက်ကြနဲ့တတ်နည်းငယ်တွေတို့ကိုအင်္ဂါသာသတိပြစက်တင်ဘာလတော့တယ်လားမှာအထုခရူးဆိုင်ပေးဖို့သတိထားပေးဖို့ဆရာအနေနဲ့မေတ္တာရက်ခံတယ်နော်။
မင်္ဂလာပါအင်္ဂါသားသမီးရဲ့ခန်းချမှာလေကံကောင်းစေခြင်းအတွက်ထင်းနေရှစ်လက်မိမိတို့အနီးနားမှာရှိတဲ့ဖရာဇေဒီဆောင်းတန်းဖရာမှာမွေးနေတော့အင်္ဂါချုပ်တော့မှာထင်းနေရှစ်လက်ကိုမပြတ်မပွက်ကတ်လို့ပူဇော်ပေးပေးပါလို့ကျွန်တော်များပုံနာတော့ပေးတဲ့ဆရာရနိုင်ထွန်းရန်ကုန်မြို့တော်မှာအင်္ဂါကနေအထုတက်မဲ့မေတ္တာရက်ခံအဖရာစေနော်အဲကြခင်ကကြမှာကစားနေတဲ့ကောင်းမလားပါလိမ့်မယ်။ကြာမားရေးစာတာမှာဆိုလို့ရှိရင်သွေးနဲ့ပတ်သက်တာအထူးသတိပြုပေးပါ။လေထိုးလေအောင်တဲ့ပတ်သက်တာလေနဲ့သွေးသွေးနဲ့လေဟာအင်္ဂါသားသမီးများခင်ဗျ။စက်တင်ဘာလတော်တဲ့လမှာကြာမိုက်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးခရူးဆိုင်ပေးဖို့မြတ်တာရက်ခံတဲ့သွေးရနေတာသွေးတိုးတာခရူးဆိုင်ပေးရမယ်။လေထိုးလေအောင်ဝမ်းပြောင်းဝမ်းလျှော့လို့ခရူးဆိုင်ပေးဖို့လိုအပ်တဲ့လာလေတလဖြစ်နေတာကိုကျွန်တော်များတို့ဆက်စစ်စစ်ချက်ဆရာရပုံနာတော်လက်ခတ်ပေးတဲ့ပညာရတင်ပြဆွေးနွေးပေးအပ်ထားပါတယ်အခုဆွေးနွေးပေးမယ်နေတာကတော့ဘုဒ္ဓဟူသားသမီးများဘုဒ္ဓဟူသားသမီးများမှာတော်တယ်လားမှာအိုးပြောင်းအိမ်ကောင်းစားတာဖြစ်တဲ့အိုးအိမ်တိုက်တာအဆောက်အအုံရှမ်းနေနေရများလမ်းမြောင်းတဲ့ပဲပိုင်ဆိုင်ခွင့်ရတတ်တဲ့ရွှေဝင်မယ်ဝေခံစားတာကောက်မယ်တစ်ဖက်ကနေမိဘမိသားစုကြောင့်စိတ်ပူပန်ရတာမိသားစုစိတ်ရွံ့ကွဲတာစကားများရံဖြစ်တာလေကြုံတွေးရတတ်တဲ့အချိန်ခါရပြီလေတခုဖြစ်နေတယ်အထုခရူးဆိုင်ပြီးဆရာနေနဲ့မေတ္တာရက်ခံလို့ပါပဲအင်္ဂါသားသမီးစက်နေသားသမီးတို့ ਨੇ စကားများချင်းရံဖြစ်ဆက်လမ်းမှရေးထုတ်ဆောင်ရခြင်းများတတိထားရပါမယ်အမောခင်ကိစ္စဖန်စီချုံနောက်ကိစ္စရံများရောင်မြင်ကဏအမောခင်ကိစ္စရံများရောင်မဝယ်မကိစ္စများအထုတတိထားရမယ်လာလေတလာလေဖြစ်နေပါတယ်စာချုပ်စာတလမှတ်ရေးထုတ်တတ်သိလိုက်အထုခရုစိုက်တဲ့အချိန်ကလေးဖြစ်တယ်မွေးနေ့မွေးလစာတာရှင်များဆိုရင်အမုခင်ကိစ္စရံများဒုထတယကိစ္စရံများအမွေဆိုင်ပြတနာကိစ္စရံများကြုံတွေ့ရင်ဆိုင်ဖြစ်ရှင်းရမယ့်အချိန်ကလေးမလို့ခရုစိုက်ပေးပါအိမ်တော်ကြီးစာတာမှာတန်တရားစကားများတာတဏှာဖြင့်ထင်းရောက်ထဲမှာဆွတ်ဆွဲယုံမှဖွဲ့တာတဏှာဖြင့်ဗုဒ္ဓဟူသားကမင်းမင်းရဲ့အိနာဘတ်ကိုပြစ်တင်ခြင်းသော၎င်းဗုဒ္ဓဟူသမီးကမင်းမင်းရဲ့အိနာဘတ်ကိုပြစ်တင်ဝေဖန်ခြင်းသော၎င်းမလိုလားအတဲ့ဇကညင်းခုံဆရာကိစ္စရံများဇကရတုနဲ့ပတ်သက်ပြီးပြောမဆိုမအမှန်မှများဖြစ်သွားနိုင်တဲ့အခြေအနေရှိတဲ့အတွက်ခရူးဆိုင်ပေးဖို့တတိထားပေးဖို့ဆရာအနေနဲ့မေတ္တာအထုရက်ခံပြားစေ။မမျောလည်းပဲတိုက်တာအဆအုံအုံအိမ်ချမ်းနေများဝင်ပါလိမ့်မယ်။ရှေးမွေးပစ္စည်းဝင်ပါလိမ့်မယ်။ရောင်ကြီး၊ကုံကြီး၊ရောင်ကုန်ပစ္စည်းတွေလည်းဗုဒ္ဓဘုရားသမီးတွေအတွက်ဈေးကောင်များရှိမယ်။အကျိုးထုအကျိုးမြတ်တို့ဖြစ်ပေါ်လာမယ်။လာလေတလာပဲဖြစ်ပါလေ။ဂျာမိုင်းဇာတာမှာဆိုလို့ရှိရင်ရှေးစစ်လက်စစ်အကျိုးစစ်တို့ကြိုက်ခဲခြင်းမျိုးနဲ့ကြုံတွေ့ရတတ်တဲ့အစအတော့အစာမာတာအစအစိတ်တင်းတာများကြုံတွေ့ရတတ်တဲ့မုံမော့အော့အန်များနဲ့ပတ်သက်ပြီးခရူးဆိုင်ပေးပါ။တနည်းအားဖြင့်ပင်မန်းညောင်ညာကြိုက်ခတ်မှုတွေကြောင့်တရားတက်ပါတဲ့စက်တင်ဘာလ6ရက်နဲ့စက်တင်ဘာလ24ရက်တွဲမှာအိမတန်ရောင်နှန်းဝယ်လန်းပင်လန်းတွေကောင်းမယ်ပင်နန်းရောင်နှိဝယ်ရေးစံစီစေးဝါပုံတော်ခုသားသမြတ်တွေရောင်ဝယ်ရေးမှာအိမတန်အခွင့်အရေးရောင်ရေးဝယ်ရေးတွေအားကောင်းပါလိမ့်လုပ်ငန်းရေးတွေအပြောင်းအရွှေ့လုပ်ရမယ်ဒီလုပ်ငန်းအဆင်မပြေတော့လုပ်ငန်းလုပ်ရင်လည်းထူးထူးခြားခြားအောင်မြင်ပါအကြောင်းရေးဝယ်တယ်လေအိမ်မတန်ကောင်းမယ်ကုသိုလ်ကံနေလဲထူးခြားလာမယ်အလူအတန်းနေတော့မြန်မြန်ဆဆလုပ်ပိုင်ခွင့်နေရမယ်နော်ကုသိုလ်ကံနေထူးခြားလာမယ်စက်တင်ဘာလတော်တဲ့လားဆိုင်ရထက်တော်၎င်းလားပြည့်ကျော်ရထက်မှတော်၎င်းမိမိတို့ရဲ့ကံကြမှာမိမိတို့ရဲ့ကံစားတာလေကံစားတာကံထက်ကလေးကိုမြန်မာလာစေလို့တဲ့အတွက်ထီးဖြူစက်ခုနလတိတိကိုမိမိဝန်းနာတော်ပုံတော်ခုနေတော်တဲ့လားဆိုင်ရထက်တော်၎င်းလားပြည့်ရထက်တော်၎င်းဘုံတော်ခုနဲ့မနပိုင်းတော်၎င်းဘုံတော်ခုနဲ့ဟာဒီပိုင်းမှာတော်၎င်းနင်းဆက်ရဖရာဇေဒီတို့၌မပြတ်မကွက်မိမိတော်မွေးနာမှာမိမိတို့ရဲ့ကံကြမ်းမှာကံစားတာဂျိုစီဂျုံနဲ့ဂျုံနှက်ခတ်တို့နဲ့ပတ်သက်ပြီးမကောင်းသောဘေးဥပအန္တရာယ်အလုံးကင်းစင်စေကြောင့်ကံပွင့်လက်ပွင့်ကံတက်လက်တက်တို့မြတ်မစေရတဲ့ဆုံးမကဆုတောင်းမေတ္တာပို့တိုင်းနဲ့အထုဆုတောင်းမေတ္တာပို့ပြီးတော့လူတန်းပေးပေးပါလို့ဇာအနေနဲ့အထုမေတ္တာရက်ခံပါရစေเนาะ
ငယ်ရွယ်သူများအရှင်မေတ္တာရေးစားလေကောင်းမယ်တဏှာဖြင့်မေတ္တာရေးစားတာကောင်းမယ်ဝါလာကင်းလို့သတင်းကြောကာလမှာဆိုဘုဒ္ဓဟူသားသမီးများရဲ့အိမ်နောင်လေးစားတာဖြောင်ဖြူတာရခြင်းတွေလည်းကြုံတွေ့ရမယ်ရက်မြတ်မင်္ဂလာအခါမင်္ဂလာဆောင်ခါတွေလည်းကြုံတွေ့ချမယ်ဘုဒ္ဓဟူသားသမီးများကမင်္ဂလာအခါစားတာအားကောင်းတယ်လာလေးတလားကိုလည်းဆရာတို့ပုံနာတို့ပြီးတဲ့နက္ခတ်ပညာရတို့ချက်စစ်စစ်တဲ့အခါမှာမင်္ဂလာအခါစားတာများမင်္ဂလာအခါရှင်များမင်္ဂလာရမျက်များကိုကြုံတွေ့ကြရမယ်ဆိုတာကိုတွေ့မြင်လာရပါတယ်ခင်ဗျာမပြတ်မကွက်ကလေးဆရာဆွမ်းနာတင်ပြပေးတဲ့ရွှေထီး၁၈လက်လေးကိုကတ်လို့ပူဆော်ပေးပေးပါရွှေထီးများကတ်လို့ချင်းဖြစ်လုံရဲစာတာများတလုံးတဝပြည့်စုံနိုင်ကြပါစေလုပ်ငန်းကံကံများလက်လက်ပါများပေါ်များနိုင်ပါစေလို့ဆုမောကဆိုတာမြတ်တာပို့တာအပ်ပါတယ်ဂျာတာပရိသတ်မြတ်ကန်ချာမှာကန်စာတာဆက်ဆက်တဲ့အခါမှာစက်တင်ဘာလ၃ရက်နဲ့၁၇ရက်ကလေးဒီရပိုင်းလေးဟာပဲအကျိုးပေးမယ်။ကိုယ့်ရဲ့စိတ်ရဲ့ရပိုင်းလေးပဲထူးထူးခြားခြားအကျိုးပေးနိုင်တဲ့အချိန်ခါလေးဖြစ်နေတယ်။ဂျန်တဲ့ဈာကာလစတဲ့နောက်ပိုင်းမှာနက်နက်စားတာလေးတွေညံ့တယ်။ဒေါသစိတ်တွေထိမ့်ရမယ်။အမောခင်ကြီးရာတွေထိတ်ခိုက်ဒဏ်ရာတွေရင်းနဲ့မြုံနဲ့မကိစ္စရက်တွေကိုအထုထရီထပြီးဆောင်ရွက်ကြရမယ်။ရောင်ကုန်၊ဝယ်ကုန်၊အထက်အလိုက်ရောင်ကလန်းဝယ်လန်းကိစ္စတွေစားတော့ကုန်ဟင်းသိဟင်းရတာငါအစဂျာတာပရိသသမီးများဟာရောင်းရွယ်ရေးပိုင်းမှာပထမရံမြက်ဆက်ရက်အတော်တဲမှာတိတ်တိတ်ဆဆအကျိုးမြတ်ခံစားရမယ်ဆက်တဲ့ရက်နောက်ပိုင်းအထုတရီထားပြီးဆောင်ရွက်ရမယ်ရောင်းရွယ်ရေးတွေခယူးဆိုင်ပေးပါမလိုလားအဖက်နဲ့နောက်အကြာကြီးတုံလောင်းတာရောင်းရွယ်ရေးကိုဆောင်ရွက်တာလည်းမလုံးမစိဖို့ဆရာတီညာကနေအထုမြတ်တာရက်ခံတယ်တနည်းအားဖြင့်ရောင်းမဝယ်မမှာတွေးမချုံစေချင်ဘူးကုသကံတတ်တို့ကာမှုစေချင်တယ်။နာနယ်လေးရောင်းရွေးဝယ်ကိစ္စရက်တွေအိမ်ချမ်းကြီးတိုက်ခန့်တိုက်တာအဆအအောင်ဝယ်မယ်ပြုမယ်ကိစ္စရက်တွေဆိုလို့ရှိရင်ဒီစက်တဲ့ရက်တော်တွေမှာအကျိုးပေးမယ်စက်တဲ့နောက်ပိုင်းတိတိတတ်တာသတိထားပြီးဆောင်ရွက်ရမယ်။နောက်လာနောက်လာတော့သူကံချမ်းမနဲ့သူပြန်ပြီးတော့ပြန်လာမယ်။ဇာရဟော့ကိန်းလေးတို့ကိုဆောင်ရွက်အားပေးဖို့နားထောင်ပေးပေးဖို့ဂရုတစိုက်နော်ဆင်းစားချိတ်ချိတ်ပေးနိုင်မယ်ဆိုရင်အတော့အတန်အကျိုးပြုမယ်ဆိုတာလေးကိုတော့အကြံပြုမရစေ။ကြမ်းမိုက်စာတာဆက်ဆက်လိုက်တာမမျော်လင့်ဖက်နဲ့ဘွယ်စိတ်ပူတာချက်ခံရတတ်တယ်အစာအိမ်ဒုက္ခပေးတတ်တယ်ယောဂအဟောင်းနေလွန်ခဲ့တဲ့လွန်ခဲ့တဲ့လားဒီမှာပူတာခဲ့တဲ့ယောဂပြန်လဲဒုက္ခပေးတတ်တယ်ကြုံတွေ့ရတတ်တယ်အဲကြိုက်ခဲမှုဝေဒနာတွေလည်းကြုံတတ်တယ်အကြောနဲ့ပတ်သက်ပြီးတော့တတိပြုချရလိမ့်မယ်တတိပြုပေးပါလို့စာအိမ်နဲ့မေတ္တာရခတ်တယ်မမျော်လင့်ဖက်ဘွယ်စိတ်ပူတာမှုတွေနဲ့ကြုံတွေ့ရတတ်လို့ခယူးဆိုင်ပေးပါတတိထားပေးပါတနည်းလေးအလောင်းကစားပိုက်ဆာရတာပတ်သက်ပြီးပထမရပိုင်းဆက်ရအတွဲပေါ်စက်တယ်မှာအဲ့ဒါကောင်းချိုးပြူနိုင်တယ်လက်ပွဲဆက်ပွဲကပွဲမယ်ဆက်ရနောက်ပိုင်းကတော့စအနေနဲ့အားပေးနိုင်ကွာတွေ့အားနေပါလေခင်ဗျဂျုံစီမြတ်ခတ်ပိုင်းတယ်မှာဂန်စာတာနဲ့နေပိုင်းတယ်မှာပါဝင်နေတယ်ဖရာတရားလုပ်တယ်လို့ပြရမယ်လူကြီးဆရာမိဘတို့ကိုကာဝရထားပြီးတော့ကတော်ရမယ်ကုသိုလ်ကောင်းမှုတွေလုပ်ပြရမယ်တသက်လို့ကလေးတွေစားတာအားလေခယူးဆိုင်ပေးတာစက်တန်ဘာလတလာလုံးမှာခဏနဲ့ပရိယသာသမီများထမဂျာတာပရိသတ်သူများဆက်ရနောက်ပိုင်းမှာအယံကန်စာတာကန်ဆိုးတယ်မလုံလောက်အတားကြီးကြုံတွေ့ရမယ်ဘေးချမ်းနဲ့ချက်ပြတ်တလာကြီးကြုံတွေ့မယ်ဘေးချေးကိစ္စရက်တင်နဲ့ပတ်သက်ပြီးတော့လိမ်ငန်းညာတာခံရတာမျိုးကြုံတွေ့ရတတ်တဲ့စာတာတွေထားလိမ့်မယ်ရှိတဲ့အတွက်တတိပြုပေးပါလို့ဆရာရဲ့ဖမင်းရှင်များပရိယသာသမီများထဲကဂျာတာပရိသတ်သမီများအတွက်ဂျာတာပရိသားများရောဂျာတာပရိသတ်သမီများရောအထူးခရုစိုက်ပေးဖို့တတိပြုနိုင်စေဖို့စာအိမ်နဲ့ဒီများကလည်းစာရဟောပြောချက်ကလေးကိုမှတ်သားစဉ်းစားချင်းချိန်နိုင်ဖို့အတွက်အထုမေတ္တာရက်ခံပြီးနဲ့ဟောပြောထားပေးပါတယ်။တော်တယ်လာဆက်ထက်မှတော့၎င်းတော်တယ်လာပြည့်ထက်မှတော့၎င်းမိမိတို့ရဲ့ခံစားမှာမိမိတို့ရဲ့ကံစားတာလေးကောင်းစေချင်တဲ့အတွက်ထီးဝါလေး၁၉လက်ကိုလူပေးပါ။တော်တယ်လာဆက်ထက်မှဖြစ်ဖြစ်တော်တယ်လာပြည့်ကျော်ထက်မှဖြစ်ဖြစ်တက်လို့ပူဆော်ပေးပေးပါ။အိမ်တော်ရဲ့အိမ်တော်ခန္ဓာပတ်သက်ပြီးပရိပခစာတာမရှိဘူး။အိမ်တော်ကြီးတင်းမြတ်တဲ့အိမ်တော်ကြီးတရားလေထူးထူးခြားခြားအိမ်တော်ကြီးနဲ့ပတ်သက်ပြီးအဆင်ပြေမဲ့လာလေတလားဖြစ်နေ။နည်းနည်းလေးသတိပြုရမှလေတခုကတန်တရားဖြစ်ရတာစိတ်အနှောင့်အယှက်ဖြစ်တာလေခရူးဆိုင်ပြီးပါလို့ဆရာမြတ်တရားခံပြဆီတက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြမိမ့်မယ်နည်းနည်းလေးတခုကတော့တောက်ကြသာသမီးများဖြစ်ပါတယ်မင်္ဂလာပါတောက်ကြသာသမီးများခမဆရာယတိလိုင်လေးကိုကြည့်ရှုအားပေးနေတဲ့သမီးရှင်များခொနီရဲ့သားသမီးများဘေးရင်မိတ်ဘေးရင်ရှစ်အပရိတ်တများခင်ဗျာ
ထောအပရိသတ်များထဲမှတောင်းကြသားများပါဝင်ခဲ့သောအသည့်မိတ်ဆွေများခင်မင်းသောမိတ်ဆွေများမိမိနဲ့တပမိမိရဲ့တန်ခါချင်းမိတ်ဆွေညီကိုမနမဆွေမျိုးသားချင်းများရှိခဲ့တော်လဲဆရာရဲ့ဒီတောင်းကြသားသမီးရဲ့ဟော့စတာဟော့ပြောချက်ကလေးများစတင်ပါလားအကြောင်းကိုဒီကောင်းဆက်လက်ဆက်ကမ်းပေးလို့ရပါတယ်လားအရှက်ပေးတဲ့မိတ်ဆွေများကိုလည်းကျေးဇူးတင်ပါတယ်တောင်းကြသားသမီးများရဲ့ခံကြမှာကန်စာတာဆန်းဆက်တာအခါမှာဆိုလို့ရှိရင်ရှေ့တပတ်ဝင်းကြံတော့ကတော့စာတာကနဲ့ညံ့နေခင်ဗျစက်တင်ဘာ1ရက်နဲ့စက်တင်ဘာ5ရက်ဒီ9ရက်ဝင်းကြံပေါ့တပတ်အရင်ညံ့နေစက်တင်ဘာ5ရက်နဲ့20ရက်အတော်တွင်းရတော့တော်တော်လေးလက်ပွက်မယ်နှစ်ပတ်စက်တင်ဘာ5ရက်ပြီးသွားရင်စက်တင်ဘာလ9လပိုင်း6ရက်ကနေ20ရက်အတော်တွင်းမှာမမျောလည်းပန်းနဲ့ကျေးမီတွေရရှိမယ်ဆုံးကြုံးပြီလို့ထင်ထားတဲ့ကိစ္စရက်တွေအောင်မြင်ရမယ်။ကုသိုလ်ကထူးခြားသွားမယ်။စိတ်ချမ်းသာကိုကြမ်းမယ်။ဝမ်းသာစွာသတင်းကောင်းကြမယ်။မမျောလင်ပန်းတဲ့တကူကြီးဖျားတွေလည်းပူမျောရမယ်။ဆွေမျိုးသားချင်းညီကိုမရမများရဲ့လက်ဆင်ကန်ကြိုးစောတာဖိမကူညီဆောင်ထားတာ။မိကောင်းဆွေကောင်းတို့နဲ့စုံတွေ့မယ်။ဆက်တူဆရာလုပ်ငန်းဖက်ဆက်လုပ်ငန်းတွေအောင်မြင်မယ်။ရင်းနှီးမြုံနှံမှုကိစ္စရက်တွေလည်းတနေ့တစ်ဖော်ကောင်းပါမယ်။ကြမ်းကြာနေတဲ့ကိစ္စရက်တွေလည်းအဆင်ပြေမယ်။စာချုပ်စာတမ်းကိစ္စတွေယုံမြင့်ကဏ္ဍပိုင်းနဲ့ပတ်သက်တဲ့ကိစ္စအဆင်ပြေမယ်။နန်းနယ်လေးအိမ်တော်ရေးစာတာမှာမချိန်မငန်ဖြစ်ရတတ်တယ်။တရားကိုတရားအနိုင်လိုချင်တာ။တနည်းဖြင့်တောက်ကြသားသမီးမင်းမြန်အိမ်တော်ဘက်ကိုအနိုင်လိုချင်တာ။သုံးမောင်တောက်ကြသမီးမင်းမြန်အိမ်တော်ဘက်ကိုအနိုင်လိုချင်တာ။အိမ်တော်ရေးနဲ့ပတ်သက်ပြီးနန်းနယ်လေးမချိန်မငန်ဘလို့လားတဲ့ကိစ္စရက်တွေနဲ့ပတ်သက်ပြီးကြုံပေးရပါသေး။ရင်ဆိုင်ဖြစ်ရှင်းရပါသေးဆိုတဲ့အကန့်ကဏ္ဍတစ်ခုကကြုံနေတဲ့အတွက်ဆရာအနေနဲ့အထုမေတ္တာရက်ခံလိုတယ်။ကန္တညာတ္တစာတ္တစိပါတ္တနဲ့ပတ်သက်ပြီးအစဉ်မပြေဘူး။ဒေါသစိတ်ကိုအထုရှောင်ကျဉ်ပေးပါတတိပေးပေးပါလို့ဆရာအနေနဲ့မေတ္တာအထုရက်ခံများစေနော်။ဆက်လက်ပြီးတော့ဆရာအနေနဲ့စာတ္တလေးမှာဆက်ဆက်ကြည့်တဲ့အခါမှာဆိုလို့ရှိရင်နည်းနည်းလေးတတိပြုရမယ်ပေါ့နော်။အာမခန္ဓာသတိလိုက်တာလမ်းမရေးထိုးတာလုပ်ငန်းကြီးပိုင်းဆိုင်ရာအကြောင်းကုန်ဝဲကုန်လုံးနဲ့ပတ်သက်ပြီးတော့တတိထားပေးဖို့ဆရာအနေနဲ့မေတ္တာရက်ခံများစေ။တော်တဲ့လာဆိုင်ရမြတ်သော၎င်းတော်တဲ့လာပြည့်ကျော်ရထမသော၎င်းနော်မိမိတို့ရဲ့ကမ်းချမှာကံစာတာကံစိပလတ်လပါတိုးတက်အောင်မြင်စေချင်အတွက်ဒီအစိမ်းရောင်စိတ်များရောင်လို့လည်းခေါ်တယ်စိတ်ပြားရောင်လို့လည်းခေါ်မယ်နော်ဒီစိတ်နော်နှစ်ဆက်နဲ့တလက်ကိုမိမိပါဝတ်ခြင်းဤဆက်ရဖရာစေတီတဝူးကြီးဖရာတို့မှာတော်တဲ့လာစားရထက်တော်၎င်းတော်တဲ့လာပြီးကျော်ရထက်တော်၎င်းဝိနည်းတောက်ကြနဲ့မနပိုင်းမတော်၎င်းညာနေပိုင်းမတော်၎င်းကတ်လူပူဆောင်ပိတ်ပိတ်ပူဆရာအနေနဲ့ဒီနေရာကလည်းမေတ္တာရက်ခံပါရစေကံစားတာဂျူစီနက်ခတ်တဲ့မကောင်းတဲ့အမောင်ပျောကတွေကင်းစင်ဝေးစိတ်မယ်ပျော်ရွှင်ရမယ်စိတ်ချသာမယ်ဝမ်းသာတပံကုသိုလ်ကထူးခြားဖြစ်စင်လေးကြုံတွေ့လာပျော်ရွှင်စရာဝမ်းသာစရာဇလင်းစကားကောင်းကြားရမယ်မင်္ဂလာသတင်းတွေကြားရမယ်ကုသိုလ်ကံတွေထူးခြားမယ်ရဲ့ရွာရီလူငယ်သားရီနာရီကိစ္စရက်တွေမှာလည်းအင်းတိုက်အားတိုက်စီမံခန့်ခွဲဆောင်ရွက်ပေးရခြင်းများကိုကြုံတွေ့ရမယ်လို့ဆရာအနေနဲ့မေတ္တာရက်ခံပြားစေနော်စနေသားသမီးစာတာမှာဆိုလို့ရှိရင်စက်တင်ဘာလတော်တဲ့လမှာစက်တင်ဘာလ2ရက်ကနေ16ရက်တွဲမှာထူးထူးခြားခြားအောင်မြင်ခြင်းနဲ့အကျိုးကျေးဇူးခံစားရမယ်ဝမ်းသာစွာသတင်းကောင်းတွေကြားရမယ်ကုသိုလ်ကံတွေထူးခြားတတ်တဲ့အိမ်မကောက်မှတ်တတ်တဲ့အိမ်မအထူးဆန်းနေဖြစ်ရတတ်တဲ့နောက်အံ့ဩစရာကောင်းလာအောင်ဆုံးထုတ်ပြီးလို့ထင်ထားတဲ့ကိစ္စရက်တွေအောင်မြင်သွားတတ်တယ်။နည်းနည်းလေးသတိထားရမယ်အချက်ကလေးတစ်ခုတော့ရှိတယ်။မမျောလည်းပဲမထင်မှဖန်းတယ်။လုံရဲ့ကိစ္စရက်တွေမှာအတုံးချခင်ရတယ်။မိမိနာမည်တပုတ်တယ်ပြောဆိုတာဆဆရူမာရာအင်းကြီးနာချက်မြန်မြန်ချင်းဆိုင်ကြောချင်းကလမ်းထဲရက်ွက်ထဲမလိုလားအတိတ်စက်တာနဲ့ရဲရဲရံများစွာရင်ဆိုင်ဖြစ်ရှင်ရတတ်တယ်ကိုမပြောပဲကိုမတီးပဲကိုမလုတ်ခဲ့မိမိနာမည်ကအလဲသုံးစလောက်တာတင်ပြဆွေးနွေးတာပြောဆိုတာမျိုးကိုကြုံတွေ့ရတတ်တာကိုဆရာအနေနဲ့သဘောမချဘူးခယူးဆိုင်ပေးပါတရေပြုတ်ပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံပါရစေကန်တက်ညာတက်စာတာတက်စိပွားတက်မှာကောင်းကျိုးပေးရမယ်ဒိဆရက်ကမပေးဘူးဖြစ်နေတယ်နန္ဒလေးတော်သားစိတ်ကိုထိတ်ပိတ်ဖို့ဆရာမြတ်တာရက်ခံတယ်။ကံစီပွားညာစီပွားစာတာစီပွားလုပ်ငန်းရဲနဲ့ပတ်သက်ပြီးအထုပယူဆိုင်ရတယ်။
ne nen nen le pon no sia ni ne sa ta sa set ta ma so lo shin yin yan na twe ko do shao che pe ya me ta ning ngan ne ta ta mi buddha hu ta ta mi ne ta ha sa ta ti mya che ne ne ma shi ta pu ja ka yu sai pe ba ta ri tha pe ba nan nen le ta ri tha ma twa kha twen myet si ne pat tat de akang ka na ku ta mu khan yu a tat de ta ne a phe twa kai ta myet si u gao ne pat tat de chamai sa ta nyan le de chong tria tat tat a khwen kha le phe ni de ka yu sai pe ba ta ri tha pe ba lu sia me ta yak khan pya sai now ma lo la a phan na nyai nyan ni khyi twa la chin september la ko la pai ma shao che pe ya a ba me ma lo la yin a lo a yin a chang tia ma shi yin a yi a chang a kaung so ma shi khae yin twa la chin ko a thu chao che pe pe ba nan nan le ma lo la a tat kaisa yet de phi shin ya da a mon khen pai ne pat tat pi lo yin sai phi shin ya da တဏိယဖြင့်ထိခိုက်နာကျင်တာကြုံတွေ့ရတတ်တယ်။ဘာနာမသားချင်းမိသားစုချမှာမရှိမငါမသိမမြတ်တို့ကြုံတွေ့ရတတ်လို့ခယူးဆိုင်ပြပါ။နန်းနယ်လေးပစ္စည်းအပြောက်ချဖြစ်တတ်တယ်။တံပူးကြီးပစ္စည်းတို့ခုတ်ခံရတတ်တယ်။နန်းနယ်လေးစိတ်မကောင်းစရာလေးတွေကြုံတွေ့ရတတ်တယ်။လာလေးတလားဖြစ်ဖြတ်နေတဲ့အတွက်ခယူးဆိုင်ပါ။ကြုံတွေ့ရတတ်တယ်လာလေးတလားလည်းဖြစ်နေလို့ဇာနေနဲ့ခယူးဆိုင်ခိုင်းပါတယ်။သတိပြုပေးပါလို့ဒီညာကနေမေတ္တာရက်ခံပြားစေနော်။now တော်တယ်လားစက်တင်ဘာလ6လပိုင်းထက်မှာလာဆိုင်ရထက်တော်၎င်းလာတိရထက်တော်၎င်းထီးနေနေဆယ်လက်ကိုမိမိဝင်းတတ်သောစက်နေချုံမှာလူတန်းပေးပေးပါလို့ဆရာအနေနဲ့မေတ္တာရက်ခံပြားစေလုံငိုင်းပိုင်းဆိုင်ရာစီပွားရေးပိုင်းဆိုင်ရာမိသားစုရေးပိုင်းဆိုင်ရာတွေမှာကောင်းကျိုးတွေပေးလာဘုသောကံတတ်တွေဖြစ်ရမယ်မကောင်းမှုတို့ဝေးစေကောင်းမှုတို့ဆောင်ကျက်လာလိမ့်မယ်အိမတာပြောချင်စားလာကောင်းလားမြတ်ဒီဖြစ်ပေါ်မယ်အိမ်တော်ကြီးအိမ်တော်ရာနဲ့ပတ်သက်ပြီးကြည်ချေမမပြဿနာကြီးချက်စားတာမရှိဘူး။သို့တော့မင်းဒီအိမ်တော်ဘက်ကကြာမိုင်ညတ်တာစေယုံစေကံကုသမှုခံရတာ။နန်းနယ်လေးအိမ်တော်ကြီးရမှာမတားမရလေးတွေဖြစ်ဖြတ်တတ်ပါလေ။ကြာမိုင်အညံ့ဝင်ရောက်ခြင်းကိုခံစားရတတ်တဲ့လားတလားဖြစ်နေလို့ခရူးဆိုင်ပေးဖို့ဆရာအနေနဲ့ထုတ်မြတ်တာရက်ခံပါရစေ။စက်တင်ဘာလ6လပိုင်းထက်မှာစနေနေ့မနက်ခင်းပိုင်းတလားစနေနေ့ညနေပိုင်းတော့လောက်ကောင်းမပြတ်မကွက်ထီးနေဆဲလက်ကလေးကိုရုံရုံချီချီလုပ်ပေးပါအင်းသာသားသမီးနဲ့စနေသားသမီးနှစ်ယောက်သာထီးနေကိုသုံးဆွဲကြရမယ်အလက်အရင်ထွက်ကတော့ကောင်းဝဟားတဲ့အင်းသာသားသမီးရှစ်လက်စနေသားသမီးကဆဲလက်နှစ်လက်တော့กว่าပဲအင်းသာနဲ့ဆက်တယ်သူတို့နှစ်ဦးတို့ကတော့ထီးနေကိုသုံးဆွဲကြရမယ်ဒါဟာတော့ဆရာအနေနဲ့အရာအသွေးတွေအထိအလိုက်ကြီးတွေပါဟပြီးတော့ဒီကျိုးဆက်အလိုက်ဟာလာသူတို့ရဲ့ကျိုးသက်တို့အရာစင်စင်စင်မှပြီးတော့ကိုတေးတေးရှာရှာဘုံတကောပညာတကောတို့တိုးတက်အောင်မြင်ပြီးဘုံငန်စာတာစိပွားအညွတ်အတက်တွေဝေစာပြီးတော့လုံငန်းကြီးစိပိုက်တွေအစင်ပြေမယ်ချွေတီဆောင်မေတီဆောင်လာလေးတလားဖြစ်ရမယ်စိတ်ကြီးချမ်းသာကိုကြီးချမ်းသာလို့ခုနရဲ့သားသမီးခုနနင်းတဲ့ကလောက်ဟာစက်တင်ဘာလ6လပိုင်းမှာစိတ်ရင်းချမ်းသာကိုရေးချမ်းသာလို့သွားလန့်လာလာလန့်တာယာဖြောက်ချူနိုင်ကြပါစေလို့ဆုံးမကောင်းဆုတောင်းမြတ်တာပို့တာအပတဲ့စနေသားသမီးများစက်တင်ဘာလ6လပိုင်းမှာတို့ရဲ့စာတာနှလုံးသားပြည့်စုံနိုင်ကြပါစေကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like comment များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ